မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပညာတင်ဆက်ပေးမယ့်ပရလောကဇာတ်လမ်းကတော့စာရေးသူအောင်ပြေဆောင်ရဲ့သူတို့အတွက်နေရာတနေရာဆိုရဲပရလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျွန်တော်ဝန်ထမ်းဘွားကတဲကုံမြို့မှာတာဝန်ချဖို့တယ်တဲကုံမြို့ဆိုပြီးတော့မြို့နာမည်အစွဲပြုပြောပေးမယ်တကယ်နေခဲ့ရတာကထန်းကုန်းဆိုတဲ့ရွာလေးမှာပါရွာထဲမှာနေတာမဟုတ်ဘူးဗျာကျွန်တော်တို့ကစက်များဝန်ထမ်းတွေဆိုတော့လုပ်ငန်းနဲ့နေဆက်ရလေခွင်းနဲ့မှာယာယီစကန်းချပေးနေကြတာကျွန်တော်တို့စောက်ထားတဲ့လိုင်းငန်းကအရှိတပဲအဝင်ရတစ်ဖက်မှာအခန်းတစ်ခန်းမျက်နှာချင်းဆိုင်ကဧကန်ပြီးတော့တစ်ဖက်ကို3ခန်းစီပါတဲ့ရင်ခွင်းလိုင်းငန်း6ခန်းနောက်ဆုံးကစတိုးခန်းဒီခန်းတွေရေးပြနေရတာကအခုကျွန်တော်ပြောမယ်သူတို့အတွက်တနေရာနဲ့ဆက်ဆက်လို့ပြောပြတာပါဒီနေ့မှာပြည်စိန်မြောင်ရုံချုပ်ကဘီလက်မြေလာထုတ်ဖို့ကျွန်တော်ကိုမှားလိုက်တယ်အချင်းကနည်းလင်းတော့မနဲ့မှပဲသွားမယ်ဆိုပြီးတော့စကမ်းမှာပဲညှိုက်တယ်။အိတ်ငိမ့်နဲ့ကျူးဆက်တဲ့အိမ်မတစ်ခုကိုမှတ်တယ်။အိမ်မထဲမှာရောင်တစ်စောင်းနဲ့ပဝါပေါင်းထားတဲ့လူကြီးတူအရက်ကရှိပေလောက်ရှိမယ်။အစိုးကိုခေါင်းကြိုက်ထားတော့ပေါင်မှာထုတ်ခွင်းတွေကိုတွေ့ရတယ်။အပေါ်ကအင်းကြီးတော့မပါဘူး။ရင်ဘတ်တွေကြောရိတ်တက်တယ်မှာလဲအယုတ်တွေစားရင်းနဲ့လက်မောင်းနှစ်ဖက်မှာလဲကျုံနဲ့ချောင်းချီထားသေးတယ်။လက်အုပ်ကလေးကြီးခေါင်းနှင်းကုန်ပြီးတော့ကျွန်တော်ကိုယူသေးပေးတယ်ကျွန်တော်ကရုတ်တရက်ကြီးတွေ့တော့လှမ်းပြီးတော့နောက်ကိုဆုတ်တဲ့ချိန်မှာသူ့စီကစကားတန်ထွက်လာတယ်ကျွန်တော်ကိုမကြောက်ပါနဲ့ဆရာကြီးဆရာကြီးကိုဘာမှမလုပ်ဘူးစကားနည်းနည်းလောက်ပြောချင်လို့ပါကျွန်တော်နဲ့ခဏလိုက်ခဲ့ပါလို့တောင်းဆိုပါတယ်ဆရာကြီးတတော်ကိုထွားချိုင်တဲ့လူကြီးလူပုံတရံပြောဆိုဟန်ကဘေခက်ကလှုပ်လဲဆိုတာမပြောတတ်ဘူးကျွန်တော်လိုက်သွားတယ်လိုက်သွားတဲ့ဆိုပေမဲ့ကျွန်တော်ကရှေ့ကတော့ရပြီးတော့သူကနောက်ကနေလိုက်တာတန်နီယားလည်းရောက်ရောပလင်းတို့ပြောရမလားခုံမြင့်ကြီးတခုရှိတယ်ကျွန်တော်ကိုခါးခါနဲ့ကမ်းမြောက်ပြီးတော့အဲ့ဒီခုံမကိုတင်းနေပြီးတော့သူကကျွန်တော်ကိုဦးချပြီးတော့ပြောတယ်ကျွန်တော်နဲ့ကျွန်တော်အတိုင်းဝိုင်းအားလုံးကဆရာကြီးတို့အဆောက်အဦလို့တတ်မှတ်ထားတဲ့နေရာမှာနေကြပါတယ်အခုဆရာကြီးတို့တူးလိုက်ပြီဆိုတော့ကျွန်တော်တို့မှနေစရာမရှိဘူးဒါကြောင့်ဆရာကြီးအနေနဲ့ကျွန်တော်တို့ကိုနေစရာလေးတခုလောက်စီစဉ်ပေးပါလို့တောင်းဆိုပါတယ်ဆရာကြီးကျွန်တော်တို့ခုနေရတာကိုလည်းကြည့်လိုက်ပါအောင်ဆရာကြီးဟုတ်တယ်ဗျကျွန်တော်အတွက်မြင်ကွင်းဆန်းနေယောက်ျားတွေအားလုံးကကျွန်တော်ကိုလာခေါ်တဲ့လူလိုပဲရောင်တစောင်းတွေခေါင်းကိုပေါ်အောင်ပေါင်းထားတဲ့လူကြီးပဲမိန်းမတွေအားလုံးကတော့ထမင်ရေရှားနဲ့စိတ်ပြက်လက်ပြက်ထိုင်နေပုံတွေတချို့ကကလေးတွေကိုနှုတ်တိုက်နေကြတယ်ကလေးတွေကလည်းအကြီးကြီးတွေခဏကြတော့သူတို့ပျောက်သွားပြီးကျွန်တော်လည်းအိယာကနိုးလာတယ်နာယီကိုကြည့်လိုက်တော့ငားနိုင်ထိုးပြီးအဆောင်လေးဆိုတာမမလင်းသေးဘူးကျွန်တော်စဉ်းစားကြည့်တယ်ဒီလိုအိမ်မက်မျိုးလဲတခါမှမမက်ဖို့ဘူးအခုမှတာကအပြစ်မှတကယ်တွေ့ရတဲ့အချိန်ကိုမှတ်တာသူတို့မှတကယ်နေစရာမရှိလို့ငါကိုအိမ်မက်ပေးတာနဲ့တူတယ်ဒီလိုစဉ်းစားမိပြီးတော့ဩငါလည်းဘီလက်မီတွားထုတ်ရအောင်မယ်ဆိုတော့ငါကိုတကယ်အိမ်မက်ပေးတာဆိုရင်မင်းတို့ကစတိုထဲမှာခဏနေကြငါပြန်လာမှမင်းတို့ကိုနေစရာစီစဉ်ပေးမယ်ကျွန်တော်အဲ့လိုပြောပြီးတော့စတိုထဲမှာထားခဲ့တယ်အမှန်မတင်လောက်ခဲ့တဲ့ကြီးမားတဲ့မှားကြီးဆိုတာကိုနောက်မှသိလိုက်ရတယ်။ဘီလက်မီသွားထုတ်တော့ကျွန်တော်မအားမှဆုလို့ဆိုပြီးကားနဲ့တင်ပို့လိုက်တယ်။အဝင်ထွက်တွေလဲပြီးတော့ဒါနဲ့ပဲကျွန်တော်လဲစက္ကန်းကိုဒီနေ့မပြောင်းတော့ဘဲနဲ့အိမ်မှာပဲညနေနဲ့အိပ်တယ်။နောက်နေ့မနက်မှပြန်သွားတယ်။ကျွန်တော်စက္ကန်းကထန်းကုန်းရွာနဲ့ဆိုရင်တော့လှမ်းခုံလို့မြင်ရကြတဲ့နေရာ။ပေးရပြင်းဆိုရင်တော့ပေချောက်ဟာနဲ့ရှိရကြတော့ရှိမယ်။ကျွန်တော်စက္ကန်းကိုရောက်တော့လူတယောက်မှမရှိဘူး။စတိုးတဲကိုဝင်ကြည့်တော့ဘီလက်မီကရောက်ပြီးတော့အစီလိုက်ပုံထားတွေ့ရတယ်။ထမင်းချက်တဲ့လူလည်းမရှိဘူး။လူကောင်းနဲ့ဘဲကိုတွားကြတာလေ။တယောက်မှလည်းမပြောဘူး။တယောက်မှလည်းမရှိဘူး။စကန်းကိုဒီတိုင်းထားခဲ့တာ။ပစ္စည်းတွေပြောက်ကုန်ရင်ဘယ်လိုလုပ်မလဲ။ထမင်းချက်တဲ့လူလည်းမတွေ့ရဘူး။တော်တော်ခက်တဲ့ကောင်းနေပဲ။ကျွန်တော်တယောက်တည်းပြောဆိုနေတော့သူတို့တွေရောက်လာတယ်။ကျွန်တော်ပြောမယ်လို့ရောဒီဝိတယောက်ကလက်ကပြပြီးတော့ဝင်ပြောတယ်။ဆရာကျွန်တော်တို့ကိုစိတ်မဆိုးပါနဲ့။ကျွန်တော်တို့ပြောတာကိုစိတ်ရှည်နဲ့နားထောင်ပြီးတော့ဆရာဆုံးဖြတ်ပါကျွန်တော်တို့နားခံပါမယ်အခုတော့ကျွန်တော်တို့ပြောတာကိုတီးခံပြီးတော့နားထောင်ပြပါအောင်ဆရာကဲပြောစမ်းပါအောင်ကွာဟုတ်ကဲ့ဒီလိုပါဆရာဆရာညတော့ကကျွန်တော်တို့ဂုတ်ဖီထောင်ပါတယ်ဆိုလိုတာကတော့ကြွက်ထောင်နေအရင်ကလည်းထောင်နေဒါပေမဲ့အရင်ကထောင်တာနဲ့ညကထောင်တာမတူဘူးဆရာဟဲ့ကောင်ကြွက်ထောင်တာပဲဘလို့ပဲထောင်တော့လေအရင်ထောင်တာနဲ့ညကထောင်တာနဲ့မတူရအောင်ညကဘလို့ကြွမျိုးကိုရတော့လေငါ့ကိုပြော
ဟုတ်ကဲ့ပါဆရာဒါကြောင့်ဆရာကိုကြိုပြီးတော့ပြောပြတာစိတ်နေနဲ့ရှေ့ပြပါဆရာဒီလိုပါညကကျွန်တော်တို့အိမ်ခန်းမှာစကားပြောနေတော့နောက်ဖေးခြံစည်းုံနာမှာထောင်ထားတဲ့ဂုတ်ပြီးပြုတ်တန်ကြလို့ကျွန်တော်နဲ့ဦးကံမောင်သွားကြည့်တယ်မပြောဘူးဆရာတချင်ထဲမှာပဲအရှိကဂုတ်ပြီးပြုတ်တန်ကြလို့ကျွန်내လူတွေသွားကြည့်တယ်သူတို့လည်းမပြောဘူးဆိုပြီးတော့ပြန်လာကြတယ်တစ်ဆက်တည်းဆိုသလိုဘိန်းတဲ့ဘက်ကဂုတ်ပြီးပြုတ်လို့ကြည့်ပြန်တော့လည်းမပြုတ်ပြန်ဘူးဘလို့တွေဖြစ်တာလဲဆိုပြီးတော့ကျွန်တော်စဉ်းစားနေတော့စတိုတဲကမစလာဘန်းတွေကိုခောက်တန်ကြလိုက်ရတယ်ဒီတော့မှကျွန်တော်လည်းတန်တရားဝင်လာပြီးတော့စတိုတဲကိုတံမင်းနဲ့လိုက်ထိုးရောမစလာဘန်းခောက်တဲ့တိုင်းနဲ့မကဘူးရေပုံးတွေရောပေါက်ပြားတွေရောကော်ပြားတွေရောဝိုင်းခောက်တဲ့ပြင်ဂုတ်ပြီးတွေအားလုံးလည်းတပြိုင်နက်တည်းပြုတ်ကြကုန်တယ်ကျွန်တော်အားလုံးကတဲချောက်လို့ဆိုပြီးတော့တံမင်းထားတယ်လို့ရွာတွေကိုထွက်ပြေးရတယ်ဥက္ကမအိမ်မှာညာပြီးတော့ဆရာကားဝင်လာတာမြင်မှကျွန်တော်လာကြတာကျွန်တော်မှားတယ်ဆိုရင်တော့ဆရာကြိုက်တယ်လို့စီစဉ်ပါပြီးတော့ဆရာမရှိဘဲနဲ့လဲကျွန်တော်စကမ်းမှာမအိပ်ရတော့ဘူးကျွန်တော်စိတ်မကောင်းဘူးသူတို့မမားဘူးလေကျွန်တော်ရဲ့အမှတ်မတင်လောက်ခဲ့မိတယ်မှာအိမ်မက်ပေးတဲ့သူတွေကိုစတိုကန်ထဲမှာနေခိုင်းလိုက်တာကျွန်တော်မှားပါမင်းတို့မမားဘူးငါမှားပါဒီလိုတော့လဲပြောမထွက်ဘူးကဲပါကွာပြီးတော့နေရာအောင်ငါပြေးခဲ့ပြီမင်းတို့မှပြစ်မရှိဘူးဒီကိစ္စကိုငါကြည့်စစ်တယ်မယ်နောက်တစ်ခါမဖြစ်စေရဘူးလို့ငါမကနဲ့မင်းတို့လုပ်ကောမင်းတို့သွားလို့ကြငါခဏနေခဲ့ဦးမယ်သူတို့ကကျွန်တော်မဆုလို့ပြုံပြုံရှင်နဲ့ထွက်သွားတယ်စခန်းမှာကျွန်တော်နဲ့ဦးကံမောင်နှစ်ယောက်ပဲကျန်ခဲ့တာဦးကံမောင်ကဦးကံမောင်ညကပြီတော့ခမရလေးပါတာပဲလားပါတာဗောဆရာအသက်ကြီးတာကကြီးတာပဲကြောက်တာကကြောက်တာပဲကျွန်တော်ကရေပြီတော့သူ့ကိုပြောတယ်ကဲတတိကကြီးဦးကံမောင်ခမရကဒီရွာသားဆိုတော့ကျွန်တော်ထပ်ပို့သိမယ်ခမရတို့ရွာပတ်ဝန်းကျင်မှာလူမနေတဲ့တောအုပ်ထားမှမဟုတ်ကုန်းတန်းတစ်ခုပေါ့ဗျာရှိနိုင်မလားနည်းနည်းလောက်စဉ်းစားကြည့်စမ်းပါရှိတယ်ဆရာရွာနဲ့တိတ်မဝေးဘူးတရတောအုပ်တော်ရှိတယ်သူနဲ့တော့ရက်ပဲဖျားပြက်ကုန်ရှိတဲ့ကုန်းတန်းကြီးတစ်ခုလည်းရှိတယ်တော်တော်သွားရလားဦးကံမောင်တိတ်မသွားရဘူး15မိနစ်မိနစ်20လောက်တောင်းရင်ရောက်သွားလိမ့်မယ်ဟုတ်ပြီဦးကံမောင်ခမရချက်ဆရာရှိတာကိုချက်ညနေ4နာရီလောက်မှာခမားနဲ့ကျွန်တော်သွားကြမယ်။ဘာလို့မလို့လဲဆရာ။ခမားပဲတရေကြောက်တယ်ဆို။နောင်ကမချောင်းလို့သွားလို့မယ်။ဒီအကြောင်းကိုပြောပြမယ်ဆိုရင်အခုထိတသိန်းထားတော့မယ်ဗျ။အရင်ဆုံးကျွန်တော်နာမည်ကိုပြောပြခြင်း ਨੇ ။ကျွန်တော်နာမည်ကငိန်ချမ်းသူပါ။ကျွန်တော်တို့မှာမိသားစု၄ယောက်ရှိတယ်။တရေမှာတားမိအကြောင်းကိုပြောရရင်တော့ကျွန်တော်မန္တလေးတက္ကသိုလ်အဝတ်သင်တက်တဲ့ချိန်ပညာသင်ယူချိန်မှာကျွန်တော်ကမန္တလေးတိုင်းစိမ်မရက်ကွက်ကြီးတဲ့ကရွာလဲဆိုတဲ့ရက်ကွက်လေးမှာနေတယ်။အဲ့တုန်းကကျွန်တော်ရက်ကွက်လေးကအရန်ကိုအေးချမ်းတရရတယ်။ကျွန်တော်အိမ်လေးကလမ်းမကြီးရဲ့ဘေးမှာရှေးအိမ်တို့ပုံစံမျိုးရှိတယ်။အဲဒီကတားမိနှစ်ယောက်ကရှေးဆန်နေ။ရက်ကွက်ထဲကဘသူနဲ့မှလည်းစကားမပြောဘူး။မသိရင်မာနာကြီးတဲ့အတိုင်းပဲ။အဲ့ဒီမှာတားမိနှစ်ယောက်နေတယ်။အမေနာမည်ကတောင်းလို့တားဖြစ်သူကဖိုးချန်။ဖိုးချန်ဆိုတယ်လို့ခြောက်လိုက်တာကမှတအားပဲ။ကျွန်တော်တို့ကတော့လမ်းမရဲ့ဘေးသူတို့အိမ်နောက်မှာနေတာအိမ်ကိုသွားမယ်ဆိုရင်တော့ဒေါ်နုရိအိမ်ဘေးခြံစည်းုံနားကနေပြင်ရတယ်အဲဒီတော့ကညဆိုပြင်လာခြင်းနဲ့ချင်းပြင်လာတယ်နောက်တော့ဒေါ်နုကနေထိုင်မကောင်းဖြစ်ပြီးတော့ရုတ်တရက်တိတ်ဆုံးသွားတယ်သူ့တိတ်ပြီးတော့တရက်ပဲဆိုနေသူ့သားထက်သေးတယ်အဲ့ဒီမှာဇလန်းကစားတာတားမီနှစ်ယောက်ရှေ့စီနောက်ဆင်းပြီးသွားတော့အရင်ကတည်းကရက်ွက်ထဲကလူတွေကလည်းဆက်ဆံမှုမရှိတော့ရက်ွက်ထဲကလူတွေကကြောက်ကြတယ်ကျွန်တော်ပါဝင်အားလုံးကကြောက်ကြတာဒါပေမဲ့ကိုနဲ့မရင်းနှီးမခင်မင်တော့မချောက်ဘူးလို့ထင်တာတိတ်သွားတဲ့တာမင်းယောက်ကသူတို့နေတဲ့အင်ကြီးကိုဆွဲလန်းသွားတယ်ညာချင်းဆိုရင်အတန်တွေကြားနေရတယ်ကျွန်တော်အင်ကြီးကနေတော့သတိထားမိတယ်သူတို့အသက်ရှင်နေတာအတိုင်းပဲဒါပေမဲ့တခုတော့သတိထားမိတယ်ရောင်လို့တော့အင်နာကနေဖျက်မရှောင်နဲ့အရန်ကြံနေညာဆိုသူတို့အိမ်မက်ကိုမတိမတားလေးလမ်းလျှောက်ကြည့်ရင်တော့ခြံထဲကနေလမ်းတွေလျှောက်သလိုအရေးရောင်တွေကိုမြင်ရတယ်ကျွန်တော်တငယ်ချင်းကိုဒုံနုက၆တာသူတို့တာမိတည်ပြီးရက်လိုက်ပြီးနောက်တရညမှာအရေးကိုကြားလို့တောက်တယ်လို့စိတ်ပေါ်တက်လို့တောက်တယ်လို့ဆိုပြီးတော့ကြော်ကြီးတရားအရေးလေးတောက်ပြီးခြံရှိကနေဖြတ်သွားပြီးတခြင်းဆိုရယ်ဒီချိန်မှာဘာရမဟုတ်ပဲနဲ့ခြံထဲကိုလှမ်းကြည့်မိတာလမ်းညာဆိုတော့ခြံစီကိုခတ်မထားဘူးခြံစီဦးနေနဲ့အပင်လေးတော့ရှိတယ်ကြော်ကြီးလည်းကြည့်မိရောခြံထဲမှာမိမကြီးတရားသူ့ကိုကြောပေးပြီးတော့ဟိုဘက်ကိုလှည့်နေတာဒီချိန်မှာသူကစဉ်းစားတယ်
အရင်ကတားမင်းနဲ့နေတာပါအမေလည်းဆုံးသွားပြီသူ့သားလည်းဆုံးသွားပြီဒါဘာသူပါလဲလူသစ်များရောက်နေတာလားသူ့လဲစွေစွာတွေ့ပြီးတော့သိကြတယ်သူ့ဘက်ကိုကြောပြထားတာလူလားတရေလားဆိုတာသူစဉ်းစားနေတော့သူ့ဘက်ကိုမျက်နှာလှည့်လာတော့ဟာတော်တော်နုတရေပါလားပြေးလိုက်တာဗျာဖနှောင်းနဲ့တင်မှာတသားလဲကြအောင်ပြေးတာအမှုတော်ပြေးသွားတယ်အဲ့ဒီကနေကြောကြီးတယောက်လန့်သွားပြီးတော့နောက်ဆုံးဒီအိမ်ရှိကနေလုံးဝမဖြစ်ရတော့ဘူးအဲ့ဒီအိမ်နာကနေလုံးလူသား6တာကပိုကျန်းတယ်လို့ဆိုရဲကျွန်တော်ပါဝင်မယ်သူတို့သားမီး6တာကတော့မတွေ့ရစရာကောင်းကောင်းကိုမအိပ်ရဘူးညာဆိုအိမ်ရှိတော်မထွက်ရဘူးသူတို့အိမ်မီးကနေညာဘက်လာသည်များ6တာအရေကဆိုသူတို့အိမ်မျက်နှာချင်းဆိုင်ကအိမ်ကကောင်းလေးတယောက်သူကညာဆိုရင်အပြင်ကိုဖုံးထွက်ပြောရဲပြောပြီးပြီဆိုတာနဲ့ခမားတို့သိတဲ့အတိုင်းအမေနဲ့ဖုံးပြောပြီဆိုရင်အမေသားပဲမရှိဘူးသမီးပဲမရှိလို့ခြားတော့မယ်ရည်သားနဲ့ပြောမယ်ဆိုရင်တော့တနိုင်နှစ်နိုင်ပြောဘေကိုမကုံတာဒီလိုလူတွေများလို့ပြောပြတာပါတရေနဲ့သက်ဆိုင်ပေမဲ့ဒီကောင်လေးကရည်သားနဲ့ညာ17နှစ်လောက်ကြီးလုံးလုံးချန်ရှိမှဖုံးထွက်ပြောရင်ရည်သားနဲ့ဖုံးထွက်ပြောတော့တိတဲ့တိုင်းပဲဟိုဘက်လျှောက်လိုက်ဒီဘက်လျှောက်လိုက်ပြန်လာလိုက်ဟိုတိရွက်ကန်တယ်လို့ဒီဟာကန်တယ်လို့မသိရင်ယူနေတယ်လို့ပဲသူလည်းဖုံးတနိုင်လောက်ပြောပြီးတော့ပြန်မလုပ်တော့တော်တို့ချန်ရှင်းမှာဟဲ့ဘာတို့လဲဘာလုံနေတာလဲငါချန်ရှင်းမှာငါမေးတာဖြေကုန်းကုန်းကုန်းနဲ့ဘာလုံနေတာလဲမင်းတခိုးလားလက်ထဲမှာလည်းထုတ်ကြည့်နေငါမေးတာမဖြေဘူးဒီကောင်တော့ကွာသူလဲနားကိုသွားကြည့်တော့ဒေါ်နုရဲ့သားဖိုချန်ဖြစ်နေတယ်ဖိုချန်ကသူမသေးခင်ကသူ့အဝတ်တွေထုတ်တာကို၆တယ်ဟိုကောင်လေးကလည်းတရေဖြစ်သူဖိုချန်ကိုမြင်တော့ဖုံးအောင်ထွက်ကြခဲ့တယ်ကြောက်ကြောက်နဲ့ပြေးတာဖုံးချနေကြတာတော့မသိလိုက်ရဘူးသူတို့သားမိကအစိမ့်တယ်မဟုတ်တော့ရုပ်ပြတ်ဆင့်ပြတ်တော့မဟုတ်ဘူးဒါပေမဲ့တေးပြီးသားလူတိုင်းကိုတော့ခြောက်ကြတယ်တနေ့ကျွန်တော်လည်းအဲ့လန်ညာလေးကနေလမ်းကိုထွက်ရတယ်လမ်းကကျင်းမာနေဆိုမှဒေါ်နုခြံစည်းရုပ်ပင်တွေကလမ်းကိုကိုင်းထွက်နေတာလမ်းသွားလာတာခက်ခဲတယ်ဒါနဲ့ကျွန်တော်လည်းမီယိုသင်းနဲ့ကုတူကိုသွားယူမိတယ်အဖျားထွက်နေတဲ့တေးခိုင်းလေးတွေကိုလူတွေလွတ်လပ်ပါစေဆိုပြီးတော့ညှက်ပစ်တယ်ညှက်တာညှက်ရတာကျော်ထဲမှာချမ်းဆိုင်ဆိုင်ပဲနေကင်းကြီးတောင်မှကျွန်တော်လေးအဲ့နေကဘော်ဓာရီဆောင်တာနဲ့မဆုံတလောက်လေးတောက်မိတယ်ကျွန်တော်တို့တောက်စားကြပြီးတော့မိုးချုပ်တာနဲ့ကိုယ့်အိမ်ကိုကိုစီပြန်ကြတယ်ကျွန်တော်ကလည်းရက်ချင်းလေးနဲ့အိမ်ကိုဆိုင်ကလေးမောင်းမိပြန်ဟိုသားမိအိမ်ကလမ်းညာတဲ့ကိုရောက်တော့ဟိတ်ငါဆိုင်ကဘာဖြစ်တော့တာလဲလူတယောက်ခါရန်လိုက်တယ်လို့ဖြစ်သွားတယ်ကျွန်တော်လေးမမှုနဲ့ဆိုတော့စိတ်ထင်တာနေမှာဆိုပြီးဆက်နှိုးတယ်ဆက်ကနှိုးမရတော့ဘူးဒီမှာနဲ့ကျွန်တော်တိလိုက်ပြီ။ဒါဒါဟုတ်တရေမှာတားမိပဲနေမှာ။မချောက်ပါနဲ့ဗျာ။ကျွန်တော်ကြောက်လို့ပါ။မချောက်ကြပါနဲ့။ကျွန်တော်လည်းပြေပြေစုံစုံနဲ့ကြောက်ကြောက်နဲ့ဆက်နှိုးတော့ဆက်ကနှိုးတော့တယ်။ကြောက်ကြောက်နဲ့ပဲဒေယာဝမ်းထုတ်ပြီးလေးပါဆွဲပေးမယ်။ဆိုင်ကဲကရှိကိုမသွားတော့ဘူး။နောက်ကနေတယောက်ကဆွဲထားတယ်လို့ဖြစ်တာ။ဆိုင်ကဲဘောကဆင်းပြေးပြီးတော့အင်ကိုတန်းပြေးတာ။နောက်မှရည်တန်နဲ့ကြီးနဲ့ရည်တန်ကိုကြားလိုက်ရတယ်။ဟမ်။ငါအပင်တွေကိုညှက်ချင်အောင်ကျွန်တော်လက်တအားကြောက်ပြီးတော့အိမ်ကိုတကောင်မဖွင့်ခိုင်းပဲတကောင်ကိုကြော်တက်ပြီးဝင်လာတယ်။အိမ်ထဲကိုရောက်တော့အမောတကောင်နဲ့ပြေးလာတဲ့ကျွန်တော်ကိုအဖေနဲ့မေကတမ်းပြီးတော့မေးတယ်။တာမင်းဘာဖြစ်လာတာလဲ။အမေရင်ထဲပူလိုက်တာတာရဲ့ပြောစမ်းပါ။အမေကလည်းဗျပြောပါမယ်ဗျ။ဒီမှာကြောက်ပြီးမောလာတာ။ဟိုချမ်းကတရေချောက်တယ်ဗျ။ဆိုင်ကဲတောင်အဲ့နာမှာကျန်ခဲ့တယ်။ကျွန်တော်လည်းအကြောင်းဆောင်ပြောပြပြီးတော့အဖေကိုဆိုင်ကဲသွားယူခိုင်းပြီးတခါတည်းအဖေနဲ့မေကြောက်ကိုဝင်ပြီးတော့အိတ်တယ်။ဒီเจ้าနဲ့ပြန်တွေ့လိုက်တိုင်းကြောက်စိတ်တွေလို့လို့ဖြစ်ပေါ်လာတယ်။ဒီလိုနဲ့နောင်နေတွေရောက်တော့အဲ့ဒီချံကခြံစည်းရောကပင်တွေလမ်းဘက်ကိုကိုင်းနေပြန်ရောကျွန်တော်လည်းမညှက်ရဲတော့ပဲနဲ့ကိုင်းနေတဲ့ခိုင်းတွေကိုလမ်းဘက်မရအောင်ကျုံနဲ့ချပြထားတယ်။တရေမသားမီးရဲ့ဆွဲလန်းခြင်းတနာကတော့ကြည့်တယ်။ဘယ်နေရာကိုရောက်ရောက်ဘလို့ပဲနဲ့နေဆွဲလန်းမကြည့်တာအကောင်းဆုံးဖြစ်ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဆက်လန်းပြီးဆုံးပါပြီ။နာတော်နာစင်တို့ချစ်ပရိသတ်ကြီးလဲစေချင်တာချင်းကိုယ်ရဲ့ကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။